နှစ်တိုင်းဆိုသလိုပဲဒီအေယာမကနန်တန်းရှိတဲ့အုတ်ကြီးကလမ်းတွေစမ်းချောင်းတွေကြောက်ဆောင်တွေကမ်းရှိတွေမှာပြည့်နေနေအောင်ကိုတော်ရီအထဲကနေထွက်လာကြပြီးတော့ဒီတမုတ်တရားစီပြောင်းရွှေ့လာကြပါလိမ့်ဒီလိုမျိုးပြောင်းရွှေ့မှုကမိုးရသည့်ပထမပိုင်းမှာပဲစတင်ကြပြီးတော့ဒီဇင်ဘာဒါမှမဟုတ်ဇန်နဝါရီနောက်ပိုင်းမှာဖြစ်နိုင်ပေမဲ့လည်းတာမန်အားဖြင့်တော့အောက်တိုဘာဒါမှမဟုတ်နိုဝင်ဘာမှာစတင်ကြပါလိမ့်တချိန်တည်းမှာပဲကျွန်းတလျှောက်ကအနေအောင်ကနန်းတွေကလည်းသူတို့ရဲ့အိမ်တွေကိုဆွန့်ခွာကြပြီးတမုတ်တရားစီခြိတက်လာကြပါလိမ့်ကနန်းအဖိုးတွေကပြောင်းရွှေ့မှုကိုဦးဆောင်ကြပြီးတော့အနောက်မှာဆိုရင်အမဝေကတပါးထဲလိုက်ပါလာကြပါလိမ့်ပြောင်းရွှေ့မှုရဲ့အချိန်နဲ့အလင်းအတိအကျကိုလာဝန်းပုံစံကြည့်ပြီးဆုံးဖြတ်ကြတာဖြစ်ပါလိမ့်ဒီအမြင့်ပေးမယ်လေတပိဖြေကြဆင်းလာတဲ့အချိန်လာရဲ့နောက်ဆုံးလချမ်းအချိန်ထိစောင့်ဆိုင်ပြီးမှပဲစတင်ပြောင်းရွှေ့ကြတာပါဘယ်အချိန်မှဆွန့်ခွာမယ်ဘယ်အချိန်မှပြောင်းရွှေ့ရမယ်ဆိုတာကိုတနည်းနည်းနဲ့အတိအကျသိနေလို့သူတို့ဟာတကယ်ကိုပဲတော်လွန်ကြပါလိမ့်ဒါပေမဲ့လေသူတို့စီမှာမြုပ်ကွက်တစ်ခုကရှိနေပြန်ပြီးတော့အဲ့ဒီအရာကခရီးကိုစတင်ဖို့အတွက်သူတို့ဟာမိုးကလည်းလိုအပ်နေတည်ပါလိမ့်တခါတလေမိုးကအချိန်ကကျရောက်လာပြီးဆိုရင်တော့သူတို့တွားဖို့လိုအပ်တဲ့နေရာစီတစ်ချိန်ထိုးနဲ့တွားကြပါလိမ့်ဒါပေမဲ့မိုးကထင်ထားတာထက်စောပြီးကြောက်ရောက်လာပြီဆိုရင်တော့လမ်းတစ်လျှောက်မှာစားလိုက်တောက်လိုက်ရက်တန့်ရင်းနဲ့ပဲအချိန်ယူကြရပါလိမ့်သူတို့ကခရီးကိုအချိန်မီစတင်ဖို့အတွက်မိုးကအရန်နောက်ကျလုံးပြီဆိုရင်တော့တချို့ကနန်းတွေဟာသူတို့ရဲ့အိမ်မှာပဲနေထိုင်ကြပြီးစောင့်ဆိုင်ကြပါလိမ့်ဒီတော့နောက်လာကြမှာပဲကြိုးစားကြောက်ရမှာဖြစ်ပါလိမ့်ကြီးမားတဲ့ပြောင်းရွှေ့မှုအတွက်အချိန်ကြောက်ရောက်လာတဲ့အခါမှာပုံမကြီးမားတဲ့ကနန်းဖိုးတွေကပင်လေပင်ခရီးကိုဦးဆောင်ကြပြီးဒါပေမဲ့အဲ့ဒီနေရာကိုရောက်လာတဲ့အမဝေဟာသူတို့ထက်ပိုများနေပြန်ပါလိမ့်သူတို့အနေနဲ့ဂုံးမြင့်မြင့်ကနေရှေလျာမောပန်းလာတဲ့ခရီးအပြီးမှာဆိုရင်သူတို့ရဲ့ကိုယ်ဝေကိုဆူဆွမှုရရှိဖို့ပင်လယ်အထဲမှာခဏတစ်ဖြုတ်စိန်လိုက်ကြပါလိမ့်အဲ့ဒီနောက်မှာတော့ကနန်းအဖိုးတွေကကျွန်းရဲ့နေရအပိုင်းစီကိုတွားလိုက်ကြပြီးလိုင်ခေါင်းတွေကိုစတင်တူးကြပါလိမ့်ကနန်းတွေများလွန်းတဲ့အတွက်လိုင်ခေါင်းတွေဟာတကယ်ကိုပဲနီးကပ်လွန်းပြီးအဖိုးတွေကသူတို့ရဲ့အနေအထားဖြစ်တဲ့အကြောင်းပြသဖို့မကြာခဏဆိုသလိုတိုက်ခိုက်မှုတွေကဖြစ်ပွားကြပါလိမ့်မကြာခင်မှာပဲအမောက်တွေဟာအဲ့ဒီနေရအပိုင်းစီကိုလိုက်တွားကြပြီးတော့လိုင်ခေါင်းတမမဟုတ်အနီးအနားမှာမိတ်လိုက်ပျော့မြူးကြပါလိမ့်ဒီလိုမျိုးမိတ်လိုက်အပြီးမှာဆိုရင်အဖိုးတွေဟာအိမ်ပြန်လမ်းခီးကိုမစတင်ခင်မှာပင်လေထဲခဏတစ်ဖြုတ်စိန်လိုက်ကြသေးပါလိမ့်အမဝေကတော့ဆူဆွနေတဲ့လိုင်ခေါင်းအထဲမှာနေထိုင်ခဲ့ကြပါလိမ့်။၃ရက်လောက်ကြာပြီးတော့ဥတွေဥကြပြီးဥတွေရင်းလာတဲ့အထိအဲ့ဒီလိုင်ခေါင်းအထဲမှာပဲနှစ်ပတ်ကြာအောင်နေထိုင်ကြတာပါ။အမတကောင်ချင်းစီကဥပောင်းတသိန်းအထိထုတ်လုပ်နိုင်ကြပြီးတော့အဲ့ဒီဥတွေကိုပစောင်းအိတ်အထဲမှာထိန်းသိမ်းထားကြပါလိမ့်။လာမိုင်ညာရောက်လို့နီးပါးမှာတော့အထဲမှာဥတွေရှိနေတဲ့ကနန်းတွေဟာကျင်းအထဲကနေထွက်လာကြပါလိမ့်။ကုန်းနဲ့ရေစုံစီးရအရေးရနေရာဝေကိုရှာဖွေရင်းနဲ့ပဲသူတို့ဟာအတူတကွကမ်းခြေစီရှီတက်လာကြပါလိမ့်တချို့နေရာဝေမှာဆိုတော့ကမ်းခြေဒါမှမဟုတ်ကြောက်ဆောင်ရဲ့တမိသားအဝေါ်မှာကနန်းအကောင်ရေတရာအထိမြင်တွေ့နိုင်ပါလိမ့်နေမထွက်လာခင်ဒီရေစတင်ပြောင်းလဲလာတဲ့အချိန်မှာကနန်းတွေကပင်လယ်ထဲတွားပြီးတော့ဥရေကိုခြားကြပါလိမ့်အဲ့ဒီနောက်မှာတော့တောနဲ့အထဲပြန်သွားကြပါလိမ့်ဒီလိုမျိုးကြီးမားတဲ့လှုပ်ရှားမှုအတွင်းမှာပဲဆက်တိုက်ဆုတလို့ဖြစ်နေတာကငါးညချောင်းရလောက်ကြာဖြစ်ပွားနေတာပါသူတို့ထားခဲ့တဲ့ဥရေဟာရေနဲ့ထိတာနဲ့တပြိုင်နက်တည်းကနန်းတားပေါက်လေးပဲစတင်မွေးဖွားလာပါလိမ့်များစွာသောကနန်းတွေကသူတို့ကိုလိုင်းတွေဒီရေဝေကပင်လယ်ထဲဆွဲခေါ်မတွားခင်ဂန်းရှိတစ်လျှောက်မှရှောက်ပတ်လဲလဲတွိုင်းနေပဲကျင့်လဲကြပါလိမ့်နောက်လာအနေငယ်ကြတဲ့အထိသူတို့ကတော့ပူးလောင်လောင်းလို့ခေါ်ရမယ်ပစွန်အသေးစားလေးပဲလို့မျိုးမဖြစ်မရှင်ကြီးထွားမှုအစစင်ကိုကြော်ဖြတ်ကြရပါလိမ့်ကနန်းအကောင်တီးလေးဝေဖြစ်မလာမရှင်ဂန်းရှိနာကရေအိုင်လေးဝေအထဲမှာပဲတရက်နရက်လောက်အထိကျင့်လဲကြက်စားကြပြီးမှအဲ့ဒီကနေထွက်ခွာကြတာပါ9မီတာလောက်ရှိတဲ့ဒီကနန်းလေးဝေဟာမြေပြင်အရေးကိုရောက်ရှိဖို့အတွက်ခံမှန်းရှိ9ရက်လောက်အချိန်ယူကြပြီးဂုံးမြေမစီစတင်ပြောင်းရွှေ့လာကြပါလိမ့်ပထမ3နှစ်ကိုကြောက်ဆောင်များတဲ့ကြောက်ဆောင်အပိုင်းတွေတော်ရှုံမြောင်ဝေးမှာခုအောင်ရင်နဲ့ပဲအချိန်ကုန်ပါလိမ့်ဒါပေမဲ့လည်းများစွာသောတားပေါက်လောင်းလေးဝေးဟာရေအထဲကနေထွက်မလာနိုင်ကြပဲနဲ့တည်ကျေပြက်စီးသွားကြတာကများပါလိမ့်ဒီနှစ်စဉ်စားတောက်ပွဲကြီးကိုအခွင့်ကောင်းယူဖို့အတွက်ကျွန်းစီကိုရောက်လာကြတဲ့ငါးဝေးမန္တာရီငါးဝေးပြီးတော့အေယာမဝေလငါးဝေးငမန်းတို့ရဲ့စားတောက်ရှင်ကိုလည်းခံကြရပါလိမ့်နေ့အတော်များများမှဆိုတော့ပင်လယ်အထဲကနေတက်လာတဲ့ကနန်းကောင်လေးဝေးဟာမရှိသလောက်ဒါမှမဟုတ်အရေအတွက်ကလက်တဆုပ်စာလောက်ပဲရှိပါလိမ့်ဒါပေမဲ့ဆယ်စုနှစ်အတွင်းမှာတစ်ကြိမ်တစ်ကြိမ်လောက်တော့အရေအတွက်များများစွာကြံခဲ့ပြီးဒါကကျွန်းရဲ့ကနန်းဒီရဲ့အတွက်ကိုထိမ့်သိမ့်ပြီးဖို့လုံလောက်နေပါပြီကနန်းနေပြောင်းရွှေ့မှုကခရစ်စမတ်ကျွန်းရဲ့လူကြိုက်အများဆုံးခရီးသွားဆွဲဆောင်မှုတစ်ခုဖြစ်ပြီးတော့ကမ္ဘာတဝန်းကတဘဝချစ်မြတ်နိုးတဲ့သူတွေကိုဆွဲဆောင်ထားပါတယ်ပြောင်းရွှေ့မှုနဲ့တာဥဒါကိုမြင်နိုင်တဲ့အကောင်းဆုံးနေရာကတော့ Brunch Life Flying Fish Cove အတဲကန်းရှည်ပြီးတော့ Krita ကန်းချီလိုပဲဖြစ်ပါတယ်ကနန်းအနီဝေကိုကောက်ွယ်ဖို့အတွက်ပြောင်းရွှေ့မှုအတွင်းမှာတချို့လမ်းတွေကိုခဏတစ်ဖြုတ်ဒါမှမဟုတ်တရက်လုံးအနေနဲ့ဆိုင်းဘုတ်တေးသေးလေးတွေနဲ့ပိတ်ထားကြပါလိမ့်။ဒါပေမဲ့ကမ်းရှိမှာဟိုဟိုဒီတွားနေတဲ့ကနန်းအုပ်တွေအပေါ်ကာယမိမယ်မတော်တဆလမ်းလျှောက်ရင်းနဲ့ပဲတက်နေမိတာတွေကဖြစ်နိုင်သေးပါလိမ့်။လမ်းတွေအပေါ်မှာတိဆောက်ထားတဲ့ကနန်းကူးဖြက်ရတံတားလေးတွေကိုလည်းတတိထားမိနိုင်ပါလိမ့်။ကနန်းတွေတွားလာနေတာကိုကြက်ပြီးကြိရှုနိုင်မဲ့တင့်တော်ဆုံးနေရာများစွာရှိပါလိမ့်။ဒီလိုမျိုးပြောင်းရွှေ့ရှင်အတွင်းမှာသူတွေရဲ့လှုပ်ရှားမှုတွေကိုနေ့စဉ်နဲ့အမျှဆိုင်းဘုတ်တွေဒိဋ္ဌဆိုင်ရာရေဒီယိုဝေကနေတဆင့်တတိပေးတတ်ကြပါလိမ့်။ကြိရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။